ပြည်ဝင်ဆန်စေမြန်မာမှုကိုထိန်းသိမ်းဆောင်ရွက်ဖို့အရန်ဆန်ထားမယ်ဆိုတဲ့သတင်းမျိုးတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ပြည်ဝင်ဆန်စေမြန်မာမှုကိုထိန်းသိမ်းဆောင်ရွက်ဖို့အရန်ဆန်ထားမယ်ဆိုတဲ့သတင်းဥဆောင်သတင်းတစ်ပုဒ်အနေနဲ့ပြည်ဝင်ဆန်စေမြန်မာမှုကိုထိန်းသိမ်းဆောင်ရွက်ဖို့အရန်ဆန်ထားရှိမှာ ပြည်ဝင်ဆန်စေမြန်မာမှုကိုထိန်းသိမ်းဆောင်ရွက်နိုင်မှုအတွက်အရန်ဆန်ထားရှိမှာဖြစ်တယ်လို့သိရပါတယ်။လော်လော်ပြည်ဝင်မှာနေသဘာဝလက်ချက်နည်းနေပြီးတော့မိုးစဘာမပေါ်သေးတဲ့ကာလဖြစ်တဲ့ဇူလိုင်ဩဂတ်စက်တင်ဘာလတွေမှာဆန်လက်ချက်နည်းပါးနေရကြောင်းအရန်ဆန်ထားရှိဖို့ညှိနှိုင်းဆောင်ရွက်နေရလို့သိရပါတယ်။ပြည်ဝင်ဆန်စေတို့မမြင့်တက်စေဖို့အတွက်ပြည်ဝင်စားသုံးမှုကိုအရန်ဆန်နဲ့ထိ
ဒီကနေ့ကိုသိန်းကျော်အထိပေါင်းစည်းရှိရကြောင်းစံစင်းနှုန်းစတိုက်ညတဲ့နေရာလို့သိရပါတယ်အဆိုပါစံစင်းနှုန်းတွေကိုတတ်တာရဲ့စံနှုန်းနဲ့ဝယ်ယူနိုင်ဖို့အတွက်ပြပတင်ဖို့တဲ့စံတန်ချင်းရဲ့ဆရာခိုင်နှုန်းကိုအရင်စံအဖြစ်ထားရှိပြီးပြည်ရင်းစည်းကွက်မှာထန်ဖြူရောင်းချသွားဖို့စီစဉ်ဆောင်ရွက်နေရလို့သိရပါတယ်မြန်မာနိုင်ငံစံတပါအသိန်းချုပ်အနေနဲ့ယခုပန်နာမြန်မာပြပကို 50%စံတန်းကျပ်နှစ်သိန်းတင်ဖို့ရောင်းချလျက်ရှိပြီးစံတန်းကျပ်နှစ်သိန်းအထိတင်ဖို့ရောင်းချနိုင်ဖို့လှုံ့ဆော်နေရလို့သတင်းရရှိပါရှင်ဆက်လက်ပြီးတော့မြို့သီးစေးတက်၍တောင်သူတွေစီးပွားဖြစ်တိုးချဲ့ဆိုင်ပြိုးတဲ့ဆိုတဲ့သတင်းမှာမကွေးတိုင်းဒေသကြီးမင်းဘူးစကူးမြို့နယ်မှာမြို့သီးစေးနှုန်းတွေမြင့်တက်လာကြောင်းတနင်္လာနေ့ပိုင်းစိုက်ကျူးတဲ့တောင်သူတွေစီးပွားဖြစ်တိုးချဲ့ဆိုင်ပြိုးလာက
ဒီနေ့ကျွန်တော်တို့ရဲ့ဇာတ်ရှိရမှာရခုအခါငရုတ်အမျိုးအစားပုံမူဒီကတပိတ္တာကိုလေးအောင်ချက်ကနေ၉ရောင်ချက်၄ပါအထိပေါက်ဆေးရှိကစတိုင်းစင်းမြင့်တခဲလို့သိရပါတယ်။မြင်းမှုမြင့်တဲ့မှာဆိုရင်ကျွန်တော်တက်ကိုတနက်ပင်စုမြေလူကျုံ၄ပင်ကျုံဝက်လို့ရှားတော်ငွေတောင်အဲ့ဒီဇေယျဝါဒီမှာငရုတ်အညာဆုံးစိုက်ကြတယ်။ ကျောင်းဆိုင်မြို့မျိုးဖီယန်နယ်မျိုးအိန္ဒိယမျိုးခြောက်အပိုးဆိုင်မြို့မျိုးစရက်မြို့မျိုးတွေကိုစိုက်ပျိုးကြတာများတယ်။အခုဆိုရင်တနိုင်းတစ်ပိုင်းစိုက်ပျိုးရတဲ့သူတွေလည်းမြို့သီးဆေးကောင်းမှာကြောင့်စီးပွားဖြစ်တိုးချဲ့စိုက်ပျိုးလာကြတယ်လို့ငွေတောင်ကျေးရောင်မြို့စိုက်တောင်သူကိုစုံမျိုးကပြောပါတယ်။ဒါအပြင်အထူးသောတောင်သူတွေကမြို့စိမ့်အပွားမျိုးတွေကိုစိုက်ပျိုးကြပြီးတော့ရင်းမြို့မျိုးတွေရဲ့
အနည်းဆုံး၃ချိန်ရုပ်တုခုစုရရဲ့လို့သိရပါတယ်။မင်းမှုစကူမျိုးနဲ့ပါဝင်မကွေရဲ့ဒေသကြီးအတွင်းမှာမိုးငရုတ်ကိုမေမာပြိုးထောင်ကဂျွန်ဇူလိုင်လဆိုက်ပြိုးကြတာမယ်။ဆောင်းရုပ်ကိုလည်းအောက်တိုဘာမှာပြိုးထောင်ကနိုဝင်ဘာလအထိကျန်ဘာလတွေမှာဆိုက်ပြိုးကြတယ်လို့သိရပါတယ်။ယခုအခါပြည်ရွေးမှာမြို့သီးရဲ့ဈေးကောင်းများရှိနေပေမဲ့အထုံးတော်ဒေသကတောင်သူတွေကဒေသမျိုးရေးတွေကိုတော့ထက်ခါ
Ngayon sa itang duwi ang nene, Puma yung atan kanayne ngayon miyokang yutan niko yiche sa ito baga. Sa isiye kong jamu ne papiyo, ngayon di atwanong kang ka, at yung omiya pungo yashi ngayon lo, sa ito yung minyashi ka atan yung taja ato paro siya. Sa labiyo, sa taong may jamiyo ng mga dyanay song duwi kejare kimpan ni Lee Minjung so atari ma siya. สัตว์ในจับยังนั่งมาแล้ววายส์โอเวอร์ฟลาวาสยังยิ่งช่างเนี่ยเจอเคียงเนี่ยยังเล่นสงสิงกูเพื่อจะเตรียมดีเจกันเอาไว้ออกัสเล่นลักษณะไงนี่มาไม่ได้มีลิมิตจังก้าตัวมันเนี่ยเข้มแข็งอุดรุ่ยไทยจะปกเมกูโซเชียลมีเดียพวกมันเตรียมกันเอาไว้ตรงนี้เหรอแต่ถ้าโกงกันก็เลยไม่จีเกะวายส์โอเวอร์ฟลาวาสทรามามาอุดรุ่ยพาวเวอร์ที่สั่งทางกันจะหาว่าลิมิตจังก้าแมทเอฟโฟอาร์มอนเบลแอฟเฟนส์สุนซาลีเนี่ยอุดรุ่ย เขียนแบงก์กูจักรเลยพี่อ่ะตรงนี้เนี่ยปงเลยกูตัวมาให้สตาร์กันพอมาเดินทางเขียนไปถ้าไม่ได้มีลิมิตจังเนี่ยไม่ได้เขียนแบงก์ด้วยสตาร์กนี่จะมาเปลี่ยนเรื่องส่งจีเอ็มมาตัดคู่เว็บจะไปปุ๊บเสียเอามาสวยไปตัดจีก้าตัวก้าหัวยิงสตาร์กนี่ก้าได้ไหมปุ๊บเอาหน้าลาตีโอ้มันก็เปลี่ยนเรื่องส่งจีเม่ตัวก็คิดว่าส่งเนี่ยจะส่งจีจีเน่เนี่ยแต่ถ้าต้องมาใช้จีบุไปช้าจ้าจะไปใช่ณตอนนี้เนี่ยผมก็รอ นายแง่บ้างลีเซ่มาในแมทที่ใช้ตัวเรื่องบริติสเปียสเนี่ยเอรอนจงรู้ว่าเช่นเดียวกับตัวเรื่องมาชั่นพอพรินเซสลูติสาเขาว่าจะเรื่องบริติสเปียสก็รู้
Canary Astrology, Aaron John, and Dre Papio, the tainted book Trashy Lamari. Hobby close out on the yard to the single up. Beginning down signing on Trashy Gay Happy. Lashing Maro, England bowing, Nangabound lay say yet. Music, chapter, my taste on the Madin Yago Yashi Nibai. Daha, bring it to a car up. Goes a video ship gun in the mill lamp, you know, but Mazo Trashy Guy, the tainted to the low. Tell me a dream up, but Mazo Kito or Gago, the little way out, the tainted to buy. Home close all and be tied to the single up. Tango was at the Kunika Trashy, Sap Adam Joye, the middle of the scene, Tiny Dance on it. Tango goes on the Kunika Trashy, the middle of the scene. Joanna got Marshall Lobio, Remis a pit yellow panty tart to buy. Sap Adam Jonga, do yet to get a TV at the same up, how many so will pay for it at Bret they go when they are wine. Present to you, don't young go let they be your sailor shine at the low. Tamago, a good look, a doodle, a little book, copy it, saw Adam Zongolet, Jesu, Jemai, a look. She could look on the moon, but that be all. Britney got to my Instagram, along with no Joshua, a jungle video, a good at Dunkin' Tawari. A lad to wear saw Adam Zongale. Britney net drip, happy, a little yara, along saying no shop, who gone, a look your tawari. Britney's the answer at Dudu, a little look, when you had a yes, a little shammy body. Do got to get a tank, a yapo go to young baby. A gansong part of story that got the answer in the mama. Do what they feel like you need to keep your mind. Be your daughter a doodle panty tally a dwelly, a yam yam me by it, so I don't show my story. Lashing Mara bring me a break the digger, do my kid down low gossip to talk young when young lamb would attract your shame you do need to have your social media. I'm so ye, welcome back, Britney. So we're hashtag young, trending when you so be at the yard to buy shit. Okay, my shame, you can eat a dread lazy day and see single rotten mama and not to marry. But then, yeah, I'll make sure and send it down by the shame.